အားလုံးမင်္ဂလာပါမင်္ဂလာရှိတဲ့နေ့တစ်ဖျားကောင်းကြီးပေးတဲ့နေ့တစ်ဖြစ်ပါမိကြောင်းအားလုံးကိုဒီကနေ့ကောင်းကြီးပေးပါတယ်ကျွန်တော်တို့ရဲ့ဝိညာဉ်ကောင်းဆောင်၄ယောက်ကနေ့ရက်စင်တိုင်းဒီဖေဖော်ဝါရီလမှာချင်းချင်းစီဇန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝင်ကနေပါတယ်ရုံကြီးတဲ့ဖျားဟာဖေဖော်ဝါရီလမှာတကယ်ကြီးမားတဲ့အပြောင်းလဲတွေတင့်ဘဝမှာတင့်မိသားစုမှာ တဲ့နိုင်ငံမှာတဲ့လုပ်ငန်းမှာတဲ့အတ္တမှာလုံးမယ်ဆိုတာယုံကြည်ပါတယ်ယုံကြည်ခြင်းနဲ့ဒီ အပြောင်းလဲတွေဖြစ်လာဖို့ကျွန်တော်တို့ဘာလုပ်ရမှာလဲလူတတော်များတွေးတဲ့အတွေးခေါ်အပြောင်းလဲကဖျားလုံးမယ်လို့ထင်နေတာအဲ့ဒါမားရွင့်တဲ့အတွေးခေါ်အဲ့တော့ဖျားသခင်အပြောင်းလဲလှုပ်လာဖို့လူတချို့ကထိုင်ဆောင်နေဖျားသခင်ကလည်းသင်ဘက်ကနေအပြောင်းလဲတွေအတွက်ခြေလမ်းလမ်းဖို့အတွက်ဖျားကလည်းစောင့်နေတယ်လူကလည်းဖျားသခင်ကျွန်တော်တို့ အပတ်တာထဲမှာကျွန်တော်တို့ရဲ့နော်ခေတ်ကာလမှာအပြောင်းလဲလှုပ်ဖို့အတွက်ဖျားကိုစောင့်နေတယ်ဖျားစောင့်လူစောင့်သူစောင့်ကိုစောင့်ဖြစ်နေတာ ਨੇ ဘာဖြစ်သွားလဲဆိုတော့ဘာမှမဖြစ်တော့အဲ့တော့အပြောင်းလဲတွေကိုဘယ်သူလှုပ်ရမှာလဲအပြောင်းလဲတွေကဘယ်အချိန်မှဘယ်လိုပုံစံနဲ့ရောက်လာမှာလဲအဲ့ဒီအရာကိုကျွန်တော်ကဒီနေ့ဝင်ကားပေးချင်တာဖြစ်ပါတယ် ဒီနှုတ်ကပတ်တော်ကမိတ်ဆွေရဲ့အသက်တာထဲမှာကြီးမားတဲ့အရာတွေယူဆောင်လာမယ်လို့ကျွန်တော်ယုံကြည်တယ်နှုတ်ကပတ်တော်ဓမ္မရာဇဝင်စတုတ္တဆောင်အခန်းကြီး 6 အငယ် 33 မှာเนาะဓမ္မရာဇဝင်စတုတ္တဆောင်အခန်းကြီး 6 အငယ် 33 ပြီးရင်အခန်းကြီး 9 เนาะအဲ့ဒီကအဖြစ်ပြက်လေးအေလိရှဲနဲ့เนาะ Shamari Muga Asa Kongba Muma, Gimare Piatakin, a Pionle, located a ya. Eddie a ya tega Piatakin to no go pimbiade ya the church and a wing up agent. So, the Mayas win, throw on Kanye Chong, throw the dough. At that jidu are pures in win, told the man the yaulai. Shimbi and Kuda and yaulali, e moody, Taurapia seeing the mupi, Taurapia jizugu a bejo. မျောလင့်ရသေးသည်နီဟုဆိုတော့တဲ့အဲ့တော့ရှာမာရီညမှာအစာခေါင်းပါတယ်ရန်သူကဝိုင်းထားတယ်ရန်သူဝိုင်းတာလို့အစာခေါင်းပါတယ်မြို့တဲကနေအပြင်ထွက်လို့မရဘူးအထဲလဲဝင်လို့မရဘူးမကြာခင်မှာတမျိုးလုံးကိုအစာရေစာပြက်လက်ပြီးတော့လုံးဝမြို့သူမြို့သားအလုံးကနော်ငတ်မှုခေါင်းပါပြီးတော့တကယ် တော့ဒုက္ခရောက်ပြီးတော့လက်နက်ချဖို့ရန်သူကကြံစီတယ်ရိတ်ခါတွေဖြတ်ပလိုက်တယ်အဆက်အသွယ်တွေဖြတ်ပလိုက်တယ်ဘလို့မှနလန်မထူနောက်အောင်လုံးဝကိုရက်တီလို့မရအောင်စာတန်ကဝိုင်းရင်ထားတယ်ဘလောက်တောင်အခြေအနေဆိုလဲဆိုတော့အဲ့ဒီမှာရှိတဲ့ဘယင်ကနော်သွားတဲ့အချိန်မှာသူကသူ့ကိုအမှုဖွင့်တယ်အဲ့ဒါအမှုကဘာလဲဆိုတော့ ငါတို့ဒီနေ့မင်းရဲ့သားကိုတတ်စားမယ်မနဲ့ပြန်ကြရင်ငါတို့သားကိုပြန်တတ်စားမယ်စားစရာမရှိလို့ကလေးတွေကိုကိုယ့်ရဲ့သားသမီးကိုမွေးတဲ့ကလေးတွေကိုတတ်စားရတဲ့အကြောင်းကိုရှင်ဘုရင်ကိုတိုင်တယ်မနေ့ကတော့ငါသားကိုစားလိုက်တယ်ဒီနေ့သူ့သားစားလဲကျတော့မကြွေးဘူးဆိုပြီးတော့အကြီးအကျယ်တခါတည်းတော့ရှင်ဘုရင်အဲ့ဒါကိုကြားတော့အာတခါတည်းအဝတ်ကိုဆုပ်ပြီးတော့သူကဘသူ့ကိုပြဿနာရှာလဲဆိုတော့ဒ
ma shin bing a ba jaw elisha le che elisha o apit tin de le ane elisha yauk la o tu ti de kaung ji mingla khan sa jin ne dukkha pyatana a lo a le a pyaung lou nai na phaya thakin lu a thu thapi prophet de ye le the ma shi de so ba shin bing an ti hout de le tu sia elisha rong wa le mo ma ywa sin ne long wa nga a khwet ma shi be ne mie bo ye ma ja ne so ro a main pi lai da asa khong ba wa ye 3 ni ne 6 la ba lo
Elo pian su down nega, mu pian yuan. A pian lega, profession machida. A pian lega, baiting sheet, a payataki and lushi machida. Ya, ye gi no. Elo, a good di gowns on a badi lace, ro. Di a pian lele, eli shega, lone and a shim being a gong on di. Di eli shega, di a pian lady go pandina in a eli shaye bazama, eli shaye suit down genema, eli shaye a peshi mudema. Di yandu sita ka bama mo. Di kaumba jia bama mo. Pedana bama mo. Tu kongong di. Era ne balo leso tu ilisha yu labido. Ilisha yu tapu ludon light. Ilisha di. Now tu kurei laila. Ilisha yu. Lulute balo tu kurei laila leso. Ilisha yu eri lulute ane talu miya bu swa tu kongong di. Look like that, Luga. Machine I'm busra do gong on the bottle. Pia baby de Lugo. No. Tell the teacher no, Babi Biaj in the laser, DK Kalama, Siwa Ibe Lolo, Nanga Ibe, Temabe Papa, Pema Baby, Payalu, Prophet, ye let him be a pian lay sheet. Payalu, Prophet, Gabe, a pian lady, Pandina. The show up your prophet machine over it. Geno Egen. Kabau Changa ni biro piadi chandi kesa sa guji prophet machine de kit kima machine. Idr la time a sozo yotu kuku ebi mayuine kala marang prophet shi. Chion pi dwar rong prophet shi. Babu long yot dwar le prophet shi. Kabau Changa ni ne sema Abraham. No? Eri chima piadi kinga mixa bi de Abraham go dang aye prophet. Oji. Kabau Changa maria bashile prophet shi. Moshi ke pinyati janke. Tate ke loni be upide ke male prophet shire miri yang a prophet. Moshi kore ngale prophet. Ayongo le piyave ke nga pyore. Moshi ye prophet. Ho. Taso yi pinyati yari cha pide ke male bashile prophet shire. Naru ka prophet ye ke. Eri male prophet shire. Prophet ye abjiwe. Tawai. Shin being jiji de chemale prophet shi de. Kiesa sema prophet shi de. Piyadaki ye yupa yung pwimbiya jedi. Piyadaki anna gama lo me yari go. Mienai chanai ne prophet di shi de. Yeshu krito kure ngale. Prophet ne patabi duwa highlight lo de. Prophet ka mimi myo mimi niyama mienna miya bu de. Adaybe ka Yeshu krito le prophet. No, pure gene, but the be prophet in a pata bido. Tua a tea pure lacane. Tuko a prophet su Jesu a tombu dora a miaishi. Tuko dule, prophet the barn in a matta yakere chicken sheet. Yeshu could or tamia bido at Kamale. A thin or cana uten no male prophet in miai. The man would can you set home? And a tickle patchy. Show Lubua and a poor Lubua Pianle la Dugurenga, Prophet Psychere. Pide come a Prophet Agabus Rashide. Pide come a Philippu yet the media, a Prophet Pidesrad. Chance I'm at the year when ye tarry. A thin doma, Prophet diha, a look loaded. A thin don't head would let way load the Prophet she there. Yet the man no would do much ye, the man no a thin no a young omen. Catchy. Dilom yoka lari, mapiobu. No song kala bidan ji kala marong prophet shi. Happy Malaysia prophet. Bidan in kala kwan ne ma prophet shi. Moshi ne Elia pian la melu pyo ara prophet di. Nga ye prophet na bao nga pian si lo min. Ta do in bidan in kala ka ba ma aso song atin no chi saung jin pi twa de kala marong ba shi ni di le prophet shi ni di de. Hey! Kisses ma bida in kala ne ho gaba u kala. Alo ma prophet shi ba pilo di ke ma prophet di piao twa da le. Sarenga le re.
Apionlego, the prophet Suchesu Shiredudi, prophet Digabe, a sapunine, prophet no minguini, prophet nocobatori, prophet de Wotigabe, Apionle, Lonine, Sura, Saranga, Tito, Palulesro, Athenoma, prophet a canadigo, short chaplain, prophet de Machido Buzure, a tuicori tepid. Dear Ludiga Chanzali, the bailika, I meet all. ทีนี้อศีพี่ชုံးมอดาลောက်ลีเนี่ยฉีดแน่ๆดูดิเหมียอีครีเอเนี่ยไอ้ใจซ้องบาเลยตะมวยหลောက်ตัวอสาโกเจรดูฮะชินิปิตนาတော့หมูบาเฮ้อะล่ะครีเอเนี่ยยังใจเลยไม่รู้บ่าวกว่าเลยมะนับเพียไม่รู้บ่าวนอกตะล่ะไม่รู้บ่าวนอกตะเน็ดโปรเฟตดิเจรเอาหลุหมอแต่ยัสซาดีนี่ตัวเป็นสิ้นซ่าดาหมอ နောက်လာမယ်နှစ်ပေါင်းများစွာအတွက်ကြိုးမြင်တယ်နှစ်ပေါင်းများစွာအတွက်ကြိုးပြင်းတယ်နှစ်ပေါင်းများစွာအတွက်ဖျားသခင်နဲ့အံ့ဩပွေရချိတ်ဆက်လုဆောင်တယ်တမွေးလောက်သောအစာကိုနေ့ရက်စင်တိုင်းပေးပါဒီနေ့ပေးပါလို့တောင်းတာဒီနေ့မှားသလားဆရာအဲ့ဒါဆိုရင်တင်ဟာ prophet suchesu ไม่ยาตะกินก็หนองโบเป้สิทธิ์ဝင်ซ่าดาบ่นิสโกสิทธิ์ဝင်ซ่าลาเมอนาคัตโกสิทธิ์ဝင်ซ่าเลยตีถาโบก็ตะมวยหลောက်ตออสาโกยะนี่ปีตนาတော်มูบาลูเยชูก็สุตองจักโกบาลุตินปีตะเลสุดะหยอกละตีโบโลเรดิสุตองจักโกเยชูอะละกาตินปีดาหมอตู้หลูเดียลาเปียวเดโกรอเดจนเราสุตองโบตินปีบาเดเยชูเนี่ยซะปิแล้วอมุโดญะมา ตัวเดคสุตองบุตินปีบาสุตองมะตองตัดเดดูดิโกตินปีเดสุตองเจตะมวยหลောက်ตออสาโกยะนี่ปีตนาတော်มูบาสุดาสุตองกองๆมะตองตัดดีเดเปียงเลกาซะอมุรอซองกาซะยงจีกาซะตะเกบีกนาบีกนาดิโกตินปีเดสุตองเจถ้าจอกดีนี่ด้วยเปต้องปีดาตู้อ่ะบาเล ကိုမပြောင်းလဲကစားဟေးပရိုဖက်တစ်အနွိုက်တင်ကြတော့အဲ့လိုမဟုတ်ဘူးဟေးမနှက်ဖြန်ဘာဖြစ်လာမလဲတပတ်ကဘာဖြစ်လာမလဲနောက်လဘာဖြစ်လာမလဲနောက်နှစ်ဘာဖြစ်လာမလဲဖျားပခင်ကဘလိုမျိုးချိတ်ဆက်ပြီးအလုပ်လုပ်နေတယ်ယောသက်တာတမွေးလောက်သောစာကိုယနေ့ပေးသနာတော်မူပါဆိုတဲ့အရာကိုပဲစိတ်ဝင်စားပြီးပရိုဖက်တစ်ကြီးထွားရင်ကျက်တဲ့ပရိုဖက်အမည်အဝေးကိုမကြည့်တတ်ဘူးဆိုရင် သူဆွေမျိုးသူအဖေအမေသူညီကိုမွန်မခွနစေကိုကျွေးဖို့နေတာသူတော်မှခက်ခဲတဲ့ခါလာမှာစားဖို့လောက်မှာမဟုတ်ဒီနေ့ယုံကြည်သူတွေကကျေနပ်ပြီးတော့ပရိုဖက်အမြင်မရှိတော့ပရိုဖက်မျက်စိမရှိတော့ပရိုဖက်အတွေးကောမရှိတော့ပရိုဖက်တစ်မူဗ်မန့်ကိုသဘောမပေါက်တဲ့အတွက်မနှက်ပြန်တပတ်ခါအနာကပြောင်းနေတယ်အနာကပြောင်း โอ้จิสุรเวซ่าเดจิสุรเวตอพญาธิคินอะลุหมอตုတ်ตันฉ่องมาดิโลပြောပါတယ်အချင်းလူပြင်ပျောစိတ်ထံသို့သွားရည်သူဤအပြုတ်မှုတို့ကိုစင်ချင်းသဖြင့်ပညာရှိစေလောတယ်ပျောစိတ်တွေကိုသွားကြည့်တဲ့ပြီးကြည့်ပြီးတော့ပညာယူတဲ့ဟဲ့ဘာလို့လို့လဲဒီပျောစိတ်ကဘာမို့လို့လဲ နွေကာလနဲ့စပားရိတ်ရာကာလအတွက်ပြင်ဆင်နေတဲ့ဟာပယေစိတ်ကအခုအတွက်ပဲစိတ်ဝင်စားနောင်လာမဲ့အနာဂတ်နေ့စ်တော့စိတ်ဝင်စားပြောက်ပရိုဖက်ဆူဂျေဇူးကိုစိတ်မဝင်စားတဲ့သူတွေကပရိုဖက်တစ်အနွိုက်တင်မရှိတဲ့အသင်းတော်တွေကသူတို့ဘဝမှာအနာဂတ်မရှိဘူးအခုပဲရှိတယ်အခုလုံနေတဲ့အရာလေးနဲ့ကျေနပ်နေတယ် အခုလုံနိုင်တဲ့အရာတွေနဲ့ကြည်နပ်နေပရိုဖက်အနွိုက်တင်းနဲ့မသွားဘူးဆိုရင်စီးပွားကြီးတွေအနာဂတ်မရှိတော့ဘူးငါတို့အခုလေပတ်နေတယ်ငါတို့အခုလုတ်ဆောင်နိုင်တယ်ငါတို့အမျက်ရှိတယ်ပရိုဖက်အနွိုက်တင်းနဲ့မသွားတဲ့မိသားစုတွေအတွက်နေ့စ်မရှိတော့ဘူးပရိုဖက်အနွိုက်တင်းနဲ့သွားတဲ့သူတွေကမှတ်ထားပါညီကောင်မတော်ပါတယ်အခုအတွက်ပဲယက်တီတာမဟုတ်ဘူးအဝေးယူကြုံမြင်တယ်ဒန်ယီလာကနှစ်ပေါင်းများ
ကျိုးမြင့်တယ်နှစ်ဆောင်ကာလကိုကျိုးမြင့်တယ်ဖျက်ကတင့်ကိုကျိုးမြင့်စေခြင်းတယ်စီးပွားရေးလောကမှာကျိုးမြင့်စေခြင်းတယ်ဝိညာဉ်လောကမှာကျိုးမြင့်စေခြင်းတယ်အသင်းတော်နဲ့ပတ်သက်ပြီးကျိုးမြင့်စေခြင်းတယ်နိုင်ငံရေးနဲ့ပတ်သက်ပြီးကျိုးမြင့်စေခြင်းတယ်ဖျက်ကကျိုးပြင်စေခြင်းတယ်အလကားမဟုတ်အလကားမဟုတ်ကျွန်တော်ညီကိုမောင်မလေးချစ်လို့ပြပြမယ် prophetic anointing เนี่ยมาตัวว่า prophetic anointing เนี่ยเฉยสับ prophetic anointing เนี่ยบวชเนี่ยมาอนิกะตะเกยโกเล็ดต้วยลุเตะ prophet นี่เนี่ยอตุตุลุส่งเนี่ยดูผิดป่ะพญาก้องจีไปပါซิจนยงจีเนี่ยမြန်မာပြည်မှာမချခင်မှာ ယူပါယုံနေအိမ်မက်တွေကိုမြင်ပြီးတော့တကယ်ပရိုဖက်တစ်မူဗ်မန့်တွေမှာယေရှုကသေချာပြောခဲ့တယ်ယောလာကသေချာပြောခဲ့တယ်တမန်တော်တွေကသေချာပြောခဲ့တယ်နောင်ကာလမှာဝိညာဉ်တော်သွန်းလောင်းခြင်းမြင်ရပြီးတော့တကယ်ယူပါယုံနေအိမ်မက်တွေကောင်းကင်တမန်တွေစင်းနဲ့တက်လျက်ရှိတဲ့ရအဲ့ဒါအလုံးကပရိုဖက်တစ် စီးပွားရေးလုပ်ရင်လေကိုယ့်ရဲ့အတွေးခေါ်ကိုယ့်ရဲ့အတွေးအကြုံပေါ်မှာမတရက်တာမဟုတ်ဘဲနဲ့ပရိုဖက်အမြင်နဲ့ဆူတောင်းတာစီးပွားလုပ်တာအရေးကြီးပါတယ်တိတ်အရေးကြီးတဲ့ဒီကာလဒါကြောင့်ရှင်ဘုရင်ကဒီပြဿနာအခက်အခဲကြောင့်ဘုသူရှိရောက်လာတယ်ဆိုတော့ပရိုဖက်စီရောက်လာတယ်သူရောက်လာတာကအကောင်းသောရောက်လာမှုရံပြုတ်မှုပြဿနာရှာမှုအပြစ်တင်မှုလားဒါပေမဲ့မှတ်ထားပါညီကိုပေါ်မှာပရို
kezo gaumali prophecy malabu di prophet anointing ne alo malo yin po khe khe me aku khle ri be tat sa malau su yin a chin chin tat sa ro ma a lo di khe khe da naw so ko lat ko chi dong phet sa ro ma gaung saung phit de byin ga prophecy malali po khat li prophecy la let twae alo malo li po khat li prophecy labu announce ဖြစ် လေ ကြန့် ကြာ လေ အပြောင်း လဲ ဖြစ် ဖို့ ကြန့် ကြာ လေ ပဲ တချို့ အချိတ် မိတ် ခံ တယ် အချိတ် မိတ် ပြီး ခံ တယ် တည်တယ် ဘုရား ဗိသိတ် တဲ့ prophet တွေ ရှိ ဆို တာ တည်တယ် ဘုရား အသုံး ပြု တယ် ဆို တာ တည်တယ် ဒီဘက် မှာ ကိုယ်က စီး ပွား ရေး အစင် မပြေလဲ ကိုယ်ကို ကြိတ် ဖြေ ရှင်း တာ မိသားစု အစင် မပြေလဲ ကြိတ် ဖြေ ရှင်း တာ ဘဝ မှာ ကြုံ နေ ရတဲ့ အရာ တွေ prophet တွေ နဲ့ တော် ကိုယ် တစ် သလုံး prophet မရှိ ဘူး ဟေ Hello, let's connect. Muro tong ni shi de. Aku chi ma anji khan ni yare. Anji khan ni yare. Atin ore ma anji khan ni yare. Ngui chi ne pata bi anji khan ni yare. Si wai ne pata bi anji khan ni yare. Atin dai ne pata bi mi taas ne pata anji khan. Paulo, a piang le pisi de prophetic anointing uma lama khana. Ari prophetic anointing lama khana. Mata ni kumono mare. Pusu bube shi de. Po dukha yao po bè shi de. Po kakhe po bè shi de. Tama mo yi le. Dine dra pè di ya. Sik wun sa re. Tama yi lao to asane bè. Chi nan ni ya ro me. Prophet ya ro alo mo. Ero piyin ji ya. No. Ili shi shi yaw la ro. Ili shi ya. Kanji kone. Ange tin ne ma. Elisha ga thawra pya yi zaga wo na thong ja lo thawra pya main do mu di ga na pyan ni yaku chain yauk le joun moun nyet de sait ko ngwe de jet mu yo san de khwe ko de jet ni shamari myo de ga wa nai yaung ya mi hu sin so yi de shin bin ne la lo yauk ta ne prophet ga de ka le prophet dan pyu da da law ma an diye pyu bo la da no an diye pyu bo la da da ba me bayin ga ba ti le so ro A piang le a Elisha pialu prophecy ma shi de so a tu ti de. Chama da a piang le di a ting a prophetic anointing ne let we lo ta pi so yin. A prophetic anointing wo ting sa ngat de. Ting si bwa yi ma nga prophet a mien ne nga si bwa yi lo me. Mi ta su ma nga ru a prophetic movement ne toa me. Nga ru yi a ting no a prophet movement go let ka me. Nga ru yi mi ta su ma prophet su jesu myo le ne. Prophet su jesu go lo chin ne.
ရှင်ဘောလူကုရ်အန်ပြောတာပရိုဖက်ဆိုခြင်းကိုအလွန်လိုချင်သောစိတ်ရှိပါတယ်လိုချင်သောစိတ်ရှိပါလို့ပေါ်လူကပြောတာအခုကလိုချင်မှုနေတာမရှိတော့ဘူးဆိုပြီးဖြတ်ချတယ်ကျိုးကမားတဲ့ပရိုဖက်တွေရှိတယ်တော့ရှိတာတကြောင်းပဲလေမားတာနဲ့အမှန်တွေကလက်မခံတော့ဘူးဆိုတော့ဒါမားတာပေါ့ပူမားသွားတာပေါ့အမားဆိုတာနေရာတိုင်းမှာရှိတယ်တင်းဦးစရာအမားတွေလည်းရှိတာပဲတီချာအမားတွေလည်းရှိတာပဲ တမန်တော်အမားတွေလည်းရှိတာပဲဘာအမားရှိရှိအရေးမကြီးဘူးအရေးကြီးတာကကြာရင်တောမျိုးစင်းနဲ့ကောင်းတဲ့မျိုးစင်းကွဲကိုကွဲတယ်အဲ့ဒါကိုသိဖို့လိုတယ်နားရှိတော်သူမိဒီကကြားပါစေအဲ့တော့ပရိုဖက်အီလိရှေယကြီးညာလိုက်တယ်ရှင်ဘုရင်လာတာနဲ့ကြီးညာတာနော်ဟုတ်မှတ်တာတချို့သောပရိုဖက်ပြုချက်တွေကသင်တွေ့သင်တွေ့ထိုက်တဲ့ပရိုဖက်တွေနဲ့မတွေ့မချင်း အပြောင်းလဲဖြစ်စေတဲ့ဝိညာဉ်ကောင်းဆောင်တွေနဲ့မတွေ့မချင်းဖျားဘိတ်တိတ်တဲ့လူနဲ့မတွေ့မချင်းအဲ့ဒီပရိုဖက်တွေကမထွက်လာဘူးမထွက်လာဘူးတွေ့သွင်းတွေ့ထိုက်တဲ့သူနဲ့လည်းတွေ့ရောအီလိရှေတခါလေပရိုဖက်တစ်ဝတ်ကိုပြေးလိုက်တယ်မနေ့ပြန်နေ့မှာတဲ့ဒီအချိန်ဆိုရင်စကုံစင်းတော့အလုံးကြာသွားမယ်ဟာ ဆိုရင်ကွာလွန်ခဲ့တဲ့တလလောက်ကလာရင်ရောအဲ့တလလောက်လာတဲ့အခါမှာလေမနေ့ပြန်နေ့လိုပဲပြောမှာပဲအီလိရှေကလွန်ခဲ့တဲ့တစ်နှစ်ကလာရင်တစ်နှစ်လာရင်လေမနေ့ပြန်နေ့လိုပြောမှာပဲအီလိရှေကဒါဆိုရင်သင်ဟာပရိုဖက်တစ်အနွိုင်းတင်းကိုနားလေတာကြာလေအောင်မြင်တာလေကြာအောင်မြင်မှုရောက်လာဖို့လေကြာလိမ့်မယ်ကောင်းချီးရဖို့လေကြာလိမ့်မယ်တိုးတက်ဖို့လေကြာလိမ့်မယ်ဘိသိက်ချင်းခံဖို့လေကြာလိမ့
ထဲမှာမသွားလို့ prophetic anointing ရဲ့လှုပ်ရှားမှုကိုသဘောမပေါက်တဲ့အတွက်အဲ့ဒါကိုဝန်ခံမှုကြာလေလေအောင်မြင်မှုလေကြာလေလေပဲဖျားဘက်ကကြာတာမဟုတ်ဘူးကိုကိုတိုင်းကအဲ့ဒီ anointing နဲ့သွားအလုံးလို့တက်တာအဲ့ဒီ anointing နဲ့သွားမချိတက်တာအဲ့ဒီ anointing ကိုအောက်မှာဝင်မခံနိုင်တာအဲ့ဒီ anointing နဲ့ connect မဖြစ်တာနားလေဘုရားကောင်းကြည့်ပြပါစေအဲ့တော့သွားလေတွေ့ရောပြီးခဲ့တဲ့တလကားလာလိုင်းပြီးခဲ့တဲ့တလကလေးက breakthrough ရသွားပြီပြီးခဲ့တဲ့တပတ်ကလေးကလိုင်းပြီးခဲ့တဲ့တပတ်ကလေးက breakthrough ကရနေပြီကုံစင်းတော့ကျနေပြီတချို့တော့ခေါင်းဆောင်တွေကတိတ်ခေါင်းပါတယ်တချို့တော့အမှုတော်ဆောင်တွေတိတ်ခေါင်းပါတယ်တချို့တော့စီးပွားရေးသမားတွေတိတ်ခေါင်းပါတယ်ကိုယ့်ရဲ့မှားယွင်းတဲ့ယုံကြည်ချက်တွေကိုမချနိုင်ကိုယ့်ရဲ့လမ်းဟောင်းတွေကိုမစွန့်နိုင်ကိုယ့်ရဲ့ယုံကြည်ချက်အမားတွေအတွက်အသက်ပေးခံမယ်ဆိုတဲ့ပုံကိုယ်ကြီးအများကြီးရှိတယ်။တတ်လုံးကဟောခဲ့တာ prophet မရှိဘူးဆိုပြီးတော့ဒါမဲ့အခုငါ sorry လို့ပြောရမှာရှက်တယ်။ရှက်တဲ့အတွက်ခေါင်းငုခံတယ်။အဲ့ဒီပြဿနာကိုခါးစည်းခံနေရတယ်။တတ်လုံးအဲ့ဒီအမှုတော်ဆောင်တွေမားတွေအဲ့ prophet တွေမားတွေလက်ညှိုးထုတ်ခဲ့တာအခုပြန်လာပြီးတော့ဗိတ်သိက်အောက်မှာဝန်ခံဖို့တက်ရှက်နေတယ်တချို့။အရင်တော့ငါပြောခဲ့တဲ့စကားကကိုယ့်ကိုမလုပ်နိုင်လဲဆိုတော့စွဲထားတယ်အစွဲမခံပါနဲ့ဒီနေ့ယိုသေးတဲ့စိတ်နဲ့မဟုတ်ဘူးယိုယိုတော့ရံပြုတ်ခြင်းတဲ့စိတ်ဒေါသဖြစ်တဲ့စိတ်နဲ့လာတဲ့ရှင်ဘီရင်တော်မှာ prophet ရောက်တော့နဲ့ prophetic word ရောက်လာတာမနှက်ပြန်နေမှာကုံစီတော့အလုံးကြသွားမယ် hallelujah တွေးသင်တွေးထိုက်တဲ့သူတွေနဲ့တွေးပါဆက်သွယ်သင်ဆက်သွယ်ထိုက်တဲ့သူတွေနဲ့ဆက်သွယ်ပါအထူးသဖြင့်ဒီ prophet movement နဲ့မှာတွားနေတဲ့သူတွေprophet anointing နဲ့စီးမျောနေတဲ့သူတွေ prophetic အထဲမှာအသက်ရှင်နေတဲ့သူတွေ ਨੇ လက်တွဲတက်ဖို့ဘုရားကောင်းချီးပေးပါစေ။နံပါတ်2ချက်နံပါတ်2ချက်အဲ့ဒီကြီးညာချက်ကိုလည်းထုတ်လဲထုတ်လိုက်ကောဘီးနားမှာရှိတဲ့ရှင်ဘရင်မိချင်းကိုခံတဲ့အမတ်ရှိဘရင်ပါလုံးလို့အတိုင်းမင်ခံမော့ကွာအကုန်လုံးသူကပြောပြနော်ဒါဖြစ်နိုင်တယ်ဒါမဖြစ်နဲ့ပညာရှိသိရှိတဲ့လူတွေမှခံတာတော်မယ်လို့မခံပိတ်တော်တဲ့လူကြီးနော်အဲ့တော့ तू ကဒီဟာကိုလည်းပြောလဲပြောသူကဘာပြောလဲဆိုတော့သူစကားပြောတာဒီလိုပြောတယ်ရှင်ဘီမိချင်းကိုခံရသောအမတ်ကထာဝရဘုရားသည်မိုးကောင်းကင်၌ပဒင်းပေါက်တို့ကိုဖွင့်လက်တော်မူလင်ထို့သောဖြစ်နိုင်ကောင်းသည်ဟုဘုရားသခင်လူအားဆိုတော့ဘုရားသခင်လူကသင်သည်ကိုယ့်မျက်စိနဲ့မြင်ရတော့လဲမစားရဟုမိန့်တော်မူ၏မဆာယာကိုပြန်ပြော၏အဲ့တော့ရှင်ဘရင်အမတ်ကတွတ်တာဗော
ကုံစင်းလုံးကြမှာတော့လက်ခံနဲ့အပြောင်းလဲဖြစ်မှာတော့လက်ခံနဲ့ချက်ချင်းကြတော့သူ့ညံမမီဘူးပရိုဖက်တစ်အနွိုင်းတင်းနဲ့တွားတဲ့အခါကမှတ်တာကိုညံနဲ့အလုပ်လုပ်လို့မရဘူးဝိညာဉ်စုကျေးဇူးတွေဆိုတာကိုညံနဲ့တွက်ချက်လို့မရဘူးတချို့ကသိပြီးကိုညံနဲ့တိတ်တချက်တိတ်တွေးကျင်တာသိပြီးတော့ဒါဆိုဘယ်လိုဖြစ်မလဲဟိုကဆိုဝိညာဉ်လောကမှာတွေးလို့မရ ဝิญญ์လောကဆိုတာတင်တွေးတလောက်ပဲမဟုတ်အဲ့တပ်ကိုနည်းနည်းတယ်အဲ့တော့သူကသူ့ရဲ့ဉာဏ်ကိုမမီတဲ့တော့သူဘာပြောလဲဆိုတော့မယုံဘူးလို့တော့သူမပြောဘူးเนาะမယုံဘူးလို့တော့သူမပြောသူဘာပြောလဲဆိုတော့ဖျားတခင်ကတဲ့မိုးကောင်းကင်၌ပဒင်းပေါက်ကိုဖွင့်လစ်တော်မူရင်အဲ့ဒါလို့ဖြစ်နိုင်တယ်ဖြစ်နိုင်ကောင်းတယ်ဖြစ်နိုင်ပါတယ်တဲ့သူမယုံမပြောဘူးเนาะဖြစ်နိုင်ပါတယ်ဒါပေမဲ့ ဖျားမိုးကောင်းငယ်ပဒင်းကိုဖွင့်ပြီးတော့အလုံးလှုပ်လာရင်ဒီစကားကတာမန်ကြည့်ရင်ယုံကြည်ခြင်းရှိတယ်လို့လို့ねဒါပေမဲ့တကယ်လို့အဲယုံကြည်မရှိရဲ့စကားယုံကြည်မရှိရဲ့စကားအဲ့တော့သူကဒါဘာဝင်ခံတာလဲဆိုတော့ဖျားလုံးမပဲရမယ်လို့သူပြောတာဖျားသခင်လှုပ်လာရင်တော့ဖြစ်နိုင်ပါတယ်တဲ့ဒါဆိုရင်အပြောင်းလဲက သူကဘာမျောလင့်နေရလဲဖျားအလုပ်လုပ်ဖို့မျောလင့်နေတယ်တကယ်တော့ဖျားသခင်ကအောက်မှာရှိတဲ့ဗိသိက်ရှိတဲ့သူတွေနဲ့ပူပေါင်းပြီးယုံကြည်ခြင်းနဲ့လှုပ်စေခြင်းတာအပြောင်းလဲဆိုတာမှတ်တာကောင်းကင်ကစမှာမဟုတ်မြေကြီးကစမှာပရိုဖက်တစ်အနွိုင်းတင်ရှိတဲ့သူတွေနဲ့ပူပေါင်းပြီးတော့မြေကြီးပေါ်မှာစမှာဒါကြောင့်မဿဲ 6မှာသူတို့ပြောပါတယ်ကောင်းကင်မှာခြေနောင်သမျှမြေကြီးမှာခြေနောင်မယ်လို့မပြောဘူးမြေကြီးပေါ်မှာခြေနောင်သမျှကောင်းကင်မှာခြေနောင်မယ်ဟာဘယ်ဟာအရှိမှာလဲမြေကြီးကအရှိမြေကြီးပေါ်မှာဖြေလို့သမျှကောင်းကင်ကဖြေလို့မယ်အတိတ်ဘယ်ကအရှိကသွားနေတာကကောင်းကင်မဟုတ်ဘူးအရှိကသွားနေတာကမြေကြီးဒီမြေကြီးပေါ်ကအရှိကသွားနေအနောက်ကလိုက်တာကကောင်းကင် ပြောင်းလဲခြင်းဖြစ်ခြင်းနဲ့ဆိုရင်ဖျားသခင်လှုပ်လာဖို့စောင့်နေလို့မရအောင်အပြောင်းလဲဖြစ်ခြင်းနဲ့ဆိုရင်အပြောင်းလဲဖြစ်စေတဲ့ prophetic anointing ကိုအသုံးပြုပြီးတော့prophetic စကားအပြောင်းလဲဖြစ်စေမဲ့ prophetic စကားကိုပြောထုတ်ပြီးတော့မြေကြီးပေါ်မှာအဲ့ဒီ prophetic စကားပေါ်မှာယုံကြည်ခြင်းနဲ့တုံ့ပြန်ပြီးခြေလှမ်းလှမ်းဖို့လိုတယ်မြေကြီးအစားမ ကောင်းကင်ကစာမှာမဟုတ်ဖျားသခင်ကမြေကြီးကစာစေခြင်းတာမြေကြီးပေါ်မှာလူကိုအခွင့်အာဏာပေးထားတယ်လူတွေရဲ့မှားယွင်းတဲ့ယုံကြည်ချက်ကကောင်းကင်ကစဖို့ပဲစောင့်နေတယ်နိုးထမှုကောင်းကင်ကစမှာမဟုတ်မြေကြီးကစမှာတမန်တော်ဝိတုခန်ကြီးတင့်တဲ့နှစ်ကိုဖတ်ကြည့်ဝိညာဉ်တော်ကအရင်သုံးလုံးတာမဟုတ်ဘူးလူတရားနဲ့ဆယ်ကအရင်ဆုတောင်းတာအရင် 120တောင်းနဲ့အပေါ်မှာအဲ့ဒီနေရာမှာဝိညာဉ်တော်သွန်းလောင်းလာတယ်ကြည်ဝိညာဉ်တော်သွန်းလောင်းတဲ့နေရာမှာလူစုတာမဟုတ်ဘူးလူစုပြီးယုံကြည်ခြင်းနဲ့စုတောင်းနေတဲ့တရားနဲ့ဆယ်ရဲ့နှလုံးသားသွန်းလောင်းပြီးစုတောင်းတဲ့မြေကြီးပေါ်မှာလှုပ်ရှားမှာကောင်းကင်ကလိုက်အလုပ်လုပ်တာနားလေဘုရားကောင်းကြည့်ပြီးပါစေအပြောင်းလဲဆိုတာဒါမျိုး အဲ့တော့အမတ်ကဖျားသခင်လုံရင်ဖြစ်နိုင်တယ်လို့ပြောတာတခါကျွန်တော်တို့ရဲ့အမှုတော်ဆောင်နေကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်ကဒီခံယူချက်ရှိတယ်ဒီခံယူချက်ရှိတယ်ဖျားသခင်လုံရင်တော့ဖြစ်နိုင်တာဖျားသခင်လုပ်ပါစေကိုတော့ဘာမလုပ်ကိုတော့ဘာမှမပြောကိုတော့ဘာမှဖျားသခင်ပြတဲ့ဘိသိက်ကိုမသုံးကိုတော့အဲ့ဒီဘိသိက်ချင်းထဲမှာမစီးမျိုးကိုတော့အဲ့ဘိသိက်တိုးပေါ်မဆက်ကပ်ဘူးကိုကတော
ဖျားသခင်လှုပ်လာဖို့မဆောက်ပါနဲ့။သင်လှုပ်ပါ။ယုံကြည်ခြင်းနဲ့ပြောပါ။ယုံကြည်ခြင်းနဲ့လှုပ်ပါ။ယုံကြည်ခြင်းနဲ့ချီးလန်းလမ်းပါ။ယုံကြည်ခြင်းနဲ့ပရောဖက်ဖျူချာစကားကိုလက်တွေ့နားခံပါ။ဖျားသခင်သင်ဘဝအတွက်အလုပ်လုပ်လာမယ်။သင်နိုင်ငံအတွက်အလုပ်လုပ်လာမယ်။သင်မိသားစုအတွက်အလုပ်လုပ်လာမယ်။သင်ရဲ့
ซีบัวอีตัวละรู้ล่ะมั้ยน่าสิตัวตะมีนี่ก็จาบาสิเออแล้วอมัดเปล่าได้สกาก็พญาทิกินลุ้ยเนาะผิดได้งารู้ไม่ลุ้ยနိုင်ဘူးလို့ဝင်ခံတယ်တကယ်တော့မဟုတ်ဖျားဘက်ခင်ကသင်ကိုလှုပ်စေခြင်းတယ်သင်ရဲ့လှုပ်ဆောင်မှုမှာဖျားကအံ့ဩပေးရာဘိတ်သိပ်ပြီးတော့အပြောင်းလဲဖြစ်စီသူကသင်ရဲ့အနောက်ကနေရက်တီပေးမယ်သင်အနောက်ကနေစပ်ဖို့လုပ်ပေးမယ်သင်အနောက်ကနေအံ့ဩပေးရာအာမင်ထူပေးမယ်အာမင်
Logging Pinin, eh, Suro. Tu got a bullet, Suro. It is your mean nom low name, Bull of Yolida. Tara Piave low name, a mean or low name, Mambo. Hodomola. Me at the Lumus Gatu Yong, me a Payala, Lu, to a white people later. These are Gamu Yishu Amuro Sonek, Malapio, really. Magu Kanyinima, Yeshua, no Aya Nedagua, Kaumupo, we chalare, Lachi did they do. Me a bit lobby bureau. Do a bit long, payao, lunchu be bure, do a bamboo letter, Ludia Sinza, Farisha Sinza, Yishu at a carapier, a base gap your lule. Hello, Luriga, the cuckoo lobby, so in Babiolezo. How to what Dalu no yaw? So don't be like a year is a vehicle through a payala. Muri two waters through a payala. Namila can alone through a payala. See why he did, Pionne Pilame, so don't be Namila can not be through a payala. Luri mini de ya de cuaro. Ye shukuranga. Nago yongji de duha. Na pure mupume. Not that by we cheated a mule, pume, says ya. The true about it is that ye should do lare. Chance are my palo lare. The true yardy got on Nico Monomari. Kitty Maduro. Ye sugar, not that by we cheated a mugu pume, or disgap your decama. Kinney and ye, the true don't know the main canary. Kinney and ye. Uma, bank out among we do the water. Ye should get a bank out my machine. Divekema, Dapshe deca, Yeshua, Edo Chubido Piota Bida, not tap by we cheated mu. Nam a loke in Oma Nakika lava, Mashigelu, Nam a loke in Oma Nagu, Yoneduga, Nam a loke de a lope in it, the Milikan Pilam. Yeshu Daroma Lopiava, did it, Nabaza de Nepesa Nagera. Located it. At our loot near Dudo, the Amalu Dudo. Person number ka blue, person nga banga blue. Hey, lure lude lude lama bio zama ne. Payata nai ne so yung zama. Payata nai ne. Ay payata nai ne so ra. Aku payaga yung chi chine yue siare lude apje lolo ma pje de. Payata nai ne lo win kanai. Pje la moho. Ay payata nai na go yung bido ni jibo ma chila lane duri abi pje la ma. Ja oma chi ye. Piaveking, lowing pimes with the guard, the girl Eugene's a gum hole. Long beyond his cigar. Is a gum you choke mudos on the peony. The choke crean in peony. Not a god to the archer. Yongji chair. Yongji chin's rally, mother, I mean, that is it. Yongji chin, she la, machila. Yongji chin, a pure cigar, hola, mhola. Yongji chin, a toala, la, matuala, last, but bar up your tina in the lays, raw. Elisha and Mago Bure. Me and me, me, I made Yongji Chim Machibe, a mere and long beyond ne, tie kite, weep and ne, no, canlan loaded to the chu sheet. Any ludia life got Yongji Chim Machide, life did, Yongji Chim Machia do, a mere and Babele, me, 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 are, but Doma Macanza. Yongji chin shi de du a ma tha ba ni ko mon ma mien da mya a lo let twi khan za de jo phaya ga a yin song let twi ma khan za kin prophetic anointing prophetic vision a yin bi da ga yongji chin da ma de ko ba lo bo le a lo mien bi so yin khan za bo yo tat ga a yin mien ne ba mien le tu ko a ko ri u nyut de ni la che ri u nyut de a yin mien ne a ra prophetic anointing a ri prophetic anointing yau la bi yongji chin shi de so yin A better man, a piano lady, any mini how to a pioneer. Children, a man you bow, a chigi is here. Tabby me, a cootery macanza, papule, yonchi chine, chilam landa dillo. The children, Piave can be a vision sheet. The nature and not dinia, my mother, and not da lome, and not dillo lome, a miaji vision sheet. You buy a lenin, habibi. Let me macanza deal.
ဖျားသခင်မတက်နိုင်တာမဟုတ်ချူကဖျားသခင်အချိန်တိုင်းလုတ်ပေးပါပဲအချိန်တိုင်းလုတ်ပေးမယ်အချိန်တိုင်းလုတ်ပေးမယ်ဆိုနေသေသွားတဲ့သူတွေမနှဲဘူးမှတ်တာအချိန်တိုင်းရောက်လာတာကသေးတာပဲရှိတယ်အလိုလိုဖြစ်လာတာဘာတစ်ခုမှမရှိဘူးတချို့တော်သူတွေကမြင်တော့မြင်တာလေကျွန်တော်အများကြီးလူငယ်အများကြီးမြင်တာလေမြင်ဖူးလေ ယူပါယုံနေအများကြီးမြင်ဖူးပြီးတော့အိမ်မက်တွေအများကြီးမြင်မှတ်ပြီးတော့မပြေစုံဘူးသူတို့ကအိမ်မက်မတ်တဲ့အစစ်မှာပဲမတ်တက်ရက်တာဟာဒီအမတ်လိုပဲဖျားသခင်လုတ်ပေးဖို့ပဲစောင့်ဖျားသခင်လုတ်ပေးမှာပဲဆိုပြီးမျှော်လင့်ကိုယ့်ဘက်ကနေရွှေ့ရှားတာကိုယ့်ဘက်ကနေပြောထုတ်တာကိုယ့်ဘက်ကနေခြေလန်းလန်းတာကိုယ့်ဘက်ကနေယုံကြည်ခြင်းကိုမြင့်တင်တာမရှိဘူးဒါကြောင့်သေချာပြောတယ်ယုံကြည်ခြင်းမရှ
င်သူများအောင်မြင်တာတွေပဲမြင်ရမယ်သင်ခံစားမှာမဟုတ်ကြွေဝါမှုတွေကိုမြင်မဲမြင်ရမယ်ခံစားမှာမဟုတ်အဲ့ကြွေဝါမှုတွေမခံစားရတာတခြားကြောင့်မဟုတ်ဘူးယုံကြည်ခြင်းမရှိလို့အာဗြဟံကြည့်ဖျားခင်ပြောတာအရင်ကောင်းတယ်ကပောက်73ငယ်14ဆက်ခွန်လောတသည်အာဗြဟံနှင့်ခွာ၍သွားပြီးမှထာဝရဘုရားသည်အာဗြဟံကိုခေါ်၍တင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မျောကြည့်တော့အာဗြဟံရှိကနေလောတထွက်သွားပြီးလောတကအကောင်းဆုံးယာယူသွားပြီးအာဗြဟံကြည့်တော့ဘာမှမကြံတော့ဂန္ဓရယီပဲကြံခဲ့တယ်ဖျားခင်အာဗြဟံကိုဘာလုပ်ခိုင်းလဲကြည့်ပါမျောပြီးရိုးရိုးမကြည့်ခိုင်းဘူးမျောကြည့်တော့အဝေးတိကြည့်ခိုင်းတယ်ကြည့်စမ်းပါတဲ့အဝေးတိတဲ့မျက်စိတဆုံးတပူဆုံးအောင်ကြည့်စမ်းပါပူမော့ကြည့်စမ်းပါတဲ့အာဗြဟံဘလောက်ကြည့်လိုက်လဲတော့မသိနော်မြေကြီးတော်မို့ကောင်းငင်တွေပါပါသွားတယ်အာဗြဟံကြည့်ထလိုက်တာကြောက်နောက်ပိုင်းယူပေါင်းတွေမှာပါလာတယ်မိုးကောင်းငင်ကျဲမြေတပုတ်တရားသဲလုံးမြေမှုတ်မိုးကောင်းငင်အာဗြဟံကြည့်တာမြေကြီးကိုပဲကြည့်ရတာဘိုးကောင်းငင်ပေါ်တွေပါပတ်ကြည့်ပလိုက်တာအာဗြဟံအကုန်ပါလာတာကောင်းငင်ကျဲတွေပါတယ်သူ့သားစီမြေသက်ကကောင်းငင်ကျဲတွေဖြစ်ကုန်တာကောလို့အရင်ကြည့်ခိုင်းတာမျောကြည့်ပါအရင်ကြည့်ခိုင်းတာအဲ့ဒါက prophetic ဖျားသခင်ကမှတ်တာ prophetic anointing တင်းကိုမြင်အောင်ယင်ပြအဲ့ prophetic anointing prophetic movement တော့တင်းကလက်မခံဘူးဆိုရင်မြင်အောင်မြင်ရမှာမဟုတ်မြင်အောင်မြင်ခွင့်ရှိမှာမဟုတ်ချက်ဖျားကအရင်ဆုံးတင်းကိုမျက်စိဖွင့်ခြင်းလဲမျက်စိဖွင့်ပေးခြင်းတော့ပေါ်လူကဘာဆိုတောင်းလဲဆိုတော့တန်ရှင်းသူလူခံတဲ့အမွေတော်ကြီးဘုံစည်းစိမ်ကအပေမြောက်ကြီးတည်ကို၎င်းယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလာစွာသောတကူတော်ကအပေမြောက်ကြီးတည်ကို၎င်းတင်းတို့ညံမျက်စိကိုလင်းစေပါမိအကြောင်းငါဆုတောင်းနေဟာမင်းတို့ရဲ့ဝိညာဉ်မျက်စိဒီ prophet အနာဂတ်ကိုကြွမြင်တဲ့ prophetic anointing မင်းတို့မှာခံစားပြီးတော့လူတွေမမြင်နိုင်တာတွေတင်းတို့မျက်စိပွင့်ပြီးမြင်သွားဘူးအဲ့လိုမြင်မှပဲအဲ့ဒီမြင်ထားတဲ့အရာရှိရောက်ဖို့ကဘာလို့လဲယုံကြည်ခြင်းအဲ့ဒီ prophetic မြင်ထားတဲ့အိမ်မက်မြင်ကွင်းစီကိုအရောက်ပို့ပြီးတာကယုံကြည်ခြင်းပဲအဲ့တော့ဒီမှာအာဗြဟံကိုအမြော်ကြည့်ပါတဲ့တင်းမြင်သောမြေတပြင်လုံးကိုတင်းနဲ့တင်းအမျိုးတွေကငါသည်ကာလအစင်မြဲပေးမည်တဲ့အရင်ဘာလို့ကလဲညင်ရတာအဲ့ဒီမြင်တဲ့အရာကိုယုံကြည်ခြင်းရှိပြီးတော့ယုံကြည်ခြင်းကိုမြင့်တင်မယ်ဆိုရင်အဲ့ဒါဘုရားပေးလာတာတချို့ကမြင်နေမရဘူးဘာကြောင့်လဲယုံကြည်ခြင်းမရှိလို့မြင်နေမခံစားဘူးမြင်နေအပိုင်မရဘူးမြင်နေမသုံးရဘူးအမတ်ကြီးလိုပဲကျွန် prophetic anointing ကိုအခုကြားနေတဲ့သူတွေ prophetic နဲ့ပတ်သက်ပြီးတော့ဒီမှာပြီးအပြောင်းလဲဖြစ်မယ်ကိုမိသားစုအပြောင်းလဲဖြစ်မယ်စီးပွားယုံတဲ့သူတွေကတော့ခံစားရမယ်မယုံတဲ့သူကတော့အမတ်လိုပဲဘာဖြစ်မလဲအမတ်ကအဲ့ဒီနေ့မှာကုံစည်းလုံးတွေချရန်သူတွေပြေးပြီးကုံစည်းလုံးတွေချပြီးရှာမာရီမြို့တကားမှာတော့တခါတည်းအီလီရှဲပြောတဲ့အတိုင်းကုံစည်းလုံးနဲ့ချပြီးအပြောင်းလဲလဲဖြစ်ရောအဲ့ဒီနေ့မှာမြင်မဲမြင်ရတဲ့အဲ့ဒီအပြောင်းလဲတွေကို तू မခံစားအောင်အားလုံးဝိုင်းနေလိုက်ရသေးတော့ तू ကကာစီကာစီစလုပ်တာယုံကြည်မရှိရတဲ့အဲ့လိုပဲကာစီကာစီလုပ်တော့တခါရဲ့ဝိုင်းနေလိုက်တာသေးတော့ချစ်တော်ခရိယန်တနာဖို့ကောင်းတယ်ဟ
holu nin dilu nin anin kan amu lo saung ni tanaw bu kaung ne ta chein lo anin kan a bu du cha ma mo phaya chaw le mo tacho a ai anin kan naw chi nan ko tu krian pi ta le amu lo saung pi ta le so kan sa le mo ho bu ni ko mo na ma yong chi chi ma shi lo anin kan la phaya ga gadi pi ta pi ta ami ma phit bu de khaung phit me de phou lai ho no nie ji ma phou lai phou lai pi ho nian dai di nian ni ai bo wa phit ma mo bu a naw ga ni de yut dai swe de bo wa phit ma mo bu Young Chichin Shi, a meme of people, Gong Pima. Young Chichin Shi, to me, Ninka had a boy in my mobu. To me, a mochi had a boy in my. Now she told me the Gajavasi. Yachin on the knee, Abijan. Payadaki, prophetic anointing. Young Chichin at the Veloba. Young Chichin at Winkama. Young Chichin at Pure Tuba. Young Chichin at Boa Apatarema. လူချင်းနဲ့စိတ်ရှိပါနောက်ဆုံးတစ်ချက်ကတော့တတိယချက်ကတော့ကောင်းကင်ကအတန်ကောင်းကင်ကအတန်ပရောဖက်အတန်ထွက်လာပြီးနောက်ပိုင်းမှာကောင်းကင်ကအတန်ကအနောက်ကလိုက်လာတယ်မှတ်ထားပါပရောဖက်တဲ့အတန်ကိုသင်စေလွတ်ပြီဆိုရင်သင်နှုတ်ကနေယုံကြည်ခြင်းနဲ့အနာဂတ်မှာဖြစ်လာမယ့်အရာတွေကိုပြောလာပြီး Young chi chine prophet paya prophet pure zagago pure topi soy. Eri prophet atan ye anoma amyere anoka kaung kinga atan laila. Kaung kinga atan laila. Homaji. Eri she pure huda. New the gawa ma tiny lunu liao shi. Through them at Zondia go pia nozore. Kaung kinga atan. ကောင်းကင်ကအတန်ကအရင်ဆုံးဝေးကားမလာဘူးလူတွေထဲမှာနှိုးစုံမှုဖြစ်လာတယ်အေလိရှေကဘလို့ဖြစ်မယ်မပြောဘူးမနေ့ပြန်ဈေးကြမယ်ပဲပြောတာဒါပေမဲ့အဲ့ပရိုဖက်တေးရဲ့အနောက်မှာဈေးကြဖို့အတွက်အခြေအနေတွေကိုကောင်းကင်ကအတန်ကလိုက်လို့တယ်အဲ့မှာလူလေးယောက်တယောက်ကအရန်နှိုးစုံခြင်းခံတယ်သူကဘာပြောလဲဆိုတော့ငါတို့ဒီတိုင်းထိုင်နေလဲသိမှာတဲ့ရှာမာရီမြို့ရဲ့တွိုင်းလဲစားစရာမရှိဘူးသိမှာအဲ
99 point ka ba le tei ma 1% ga ro ngaru ko tana bi do chwe yin le asa li do sa ma bo de 1% law be 99% ga de a lo tru thai ni yin ne 1% shi de a lo ko lo mla 100% di ma thai mi tei mla 100% myu de win mi tei mla so lo ai 1% me a khwin ye shi da 4 yaw lo wan tabor du အဲ့ဒါကောင်းငင်အတန်းမှတ်တာလုံးဝဖြစ်နိုင်ချင်နေပေမဲ့ဖျားနိုးစော်ပြီဆိုရင်လေလူတွေကိုလိုက်ညှိစရာမလိုအထဲထဲမှာသူတို့အထဲထဲမှာဟိုကနိုးစော်မှုခံရတာဟုတ်တယ် 노ဆုံးမှုမရရင်ဘလောက်ပဲညှိညှိဘလောက်ပဲတိုင်မင်တိုင်မင်ဘလောက်ပဲချပြချပြဘလောက်ပဲပရောဂျက်တွေကောင်းကောင်းညှိလို့မရဝင်ညင်တော့노ဆိုတာမှန်နေဆိုရင်ကောင်းကင်ကအပန်ကတင့်အဲထဲမှာအလုပ်လုပ်ပြီဆိုရင်တခြားလူတွေကိုသွေးဆောင်ဖို့စီယုံမှုမခက်ဘူးလွယ်လွယ်လေးပဲအဲ့ဒါနဲ့သူတို့လေးယောက်သွားကြတယ်အထဲမှာပါလဲ ပရိုဖိုင်ရဲ့အတန်ရဲ့အနောက်မှာအများကြီးကောင်းငင်အတန်လိုက်လာတယ်။ကောင်းငင်ကအတန်ကစတော်ညီကမောင်တို့မှာလေကောင်းငင်ကအတန်ကနီလန်ပေါင်းစုံနဲ့ရောက်လာတယ်။တခါတည်းတိုးညင်းတဲ့အတန်ဖြစ်လိုက်နေအေးလီယကိုဂူတဲ့မှာနော်တွေ့တော့တိုးညင်းတဲ့အတန်ဖျားစကားပြောတယ်။အရှိမမီးတွေရောငလင်လုတ်တာတွေရောလေပြင်းတဲ့တာတော့ပြီးလေးပဲတိုးညင်းတဲ့အတန်တကယ် တမန်တော်ဝုဒုခန်းကြီးနေမှာတော့ဗာတန်လေလေပြင်းမုန်တိုင်းကဲတူအတန်အတန်ကအမျိုးမျိုးရှိတခါပြီးအတွင်းထဲကနိုးဆိုတခါပြီးကြားရတဲ့အတန်နဲ့အမျိုးမျိုးပဲကောင်းငင်အတန်လူမပြောနဲ့တရိတ်ဆန်တွေကတော့ကောင်းငင်အတန်ထွက်တယ်ဘာလန်ကိုမြီးရနေဆုံးမှာခိုးမှာကောင်းငင်တမန်ရှိတယ်ငါသွားရင်မင်းသိမယ်ဆိုတဲ့ကောင်းငင်တမန်အတန်ဘယ်ဖျားအတန်ဘယ်ထွက်လာလဲမြီးတွေကထွက်လာတယ်ကျောင်းအားငါတဲ့ဝင်းကြ
ပါဇက်ကနေဖျားစကားမထွက်ဘူးလို့မထင်နဲ့မြီးကနေတောင်ထုတ်နိုင်တယ်ကျွန်တော်ကြောင့်မတက်လို့ဘွဲမရလို့အာအသုံးမချလို့မင်းတရေမှာပြောင်းလေလို့မထင်မသိနဲ့မြီးပါဇက်ထဲရအောင် တင်ဘက်ကယုံကြည်ခြင်းနဲ့ပရိုဖက်ပြုစကားကိုပြောထုတ်မယ်ယုံကြည်ခြင်းနဲ့ကြွေးကြော်မယ်ယုံကြည်ခြင်းနဲ့အမိန့်ပေးမယ်ဆိုရင်မှတ်ထားအဲ့ဒီပရိုဖက်တစ်အနွိုက်တင်ပရိုဖက်ပြုချက်စကားတစ်ခုချင်းစီတဲ့အနောက်မှာဘာလိုက်လာလဲကောင်းကင်ကအတန်လိုက်လာတယ်တည့်ရမိသားစုဘုမှာကောင်းကင်အတန်လိုက်ပါစေကောင်းကင်အတန်နောက်မှာလူကလိုက်တာမဟုတ်ဘူးနော်လူရဲ့အနောက်မှာကောင်းကင်အမြင်နဲ့အာမင်ထူပေးတ
Pyama, a Pyong Le Pila with this Saming Biba, a Pyong Le Pila with prophetic anointing, Chu Min Chu Tina and a Baitego Sangaba. That's in Babylamne. Timbaga Chilan Lame, Timbaga Pyoto, Timbaga Yongjime, Timbaga Mata Yame to Techare, Payabaga, Tinga Yanduri Alongu, a pan never change all the Akumbigo. Downly Tachido, Machido Yanduria. Shamari Mazijawa. Ame. So Yanduri Pime Amuro Sounding a prophetic anointing at Chinya Bulu. Yanduri Pizijin. Ludego doka pin in the Dugo Pizijin. Prophetic anointing as she had to the Pubamuru. Asa Kamba Muri Yetamido. Kongze no nipia mipo when I'm pissing as we. See why you did lepers in the Nanga Yeri Pian Kongzi. Oh, Ayaka Pain Poman Pian pissing as we. General Baloamle. Prophetic anointing at the Noria, Pumion Limburre, Prophet in the Alolo Pulure, I paid the chin alma, let revolure, Jung Chi Chine at the Velo Pulu, Elas Epadama, Shamari Mulube, Japine, Nai Bainema, Payaga Alolo Lame, Tin at Tadama Lulam, then Nanga Marulam, then Midazuma, Sibuaima, Lulame, Swatching it, no better wing about it. Sudan Vigin, Piaki Groch, no Chisu Chine. You should have money count GP. Yau chins day at the dog or county beaver. Three apatare machimare a pianeri pilla budra, payago, tine sound the edu mafopene, throw grain sare du pisiva, yonchi chine loaded to the pipazi. Nine yago Kanzare, yonchi chine yalla nu throw gupiva. Mimbi macanzare, yonchi chin machine a maye, arming a lagan lumia bazi. Three at the noma, conging at tanga. Like Bazi. Through a Yanduria Kongi at Tan Chabazi. Through a Pepa Chilanima Kongi at Tan Topazi. Ye shun a man a Kongi billet. Sut down my papia. Ame Chisudine, a yaw chisudan pia Kongi Bazi. A pion lady cannot I'm a tail Bazi. Ame.